vlog Myanmar အားလုံးမင်္ဂလာပါကျွန်တော်ရွှေသွေးပါရွှေသွေးဘလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော် unboxing တစ်ခုလုပ်ပေးခြင်းပါတယ်အဲ့ဒါကကြတော့ကျွန်တော်တို့ Neo လို့ခေါ်တဲ့ Dation ကိုထဲမှာဘာတွေပါလဲကျွန်တော်တို့အတူတူဖွင့်ကြည့်အောင် Okay ဆိုတော့ကျွန်တော်ရှေ့မှာ Neo Dation ကရောက်နေပါပြီ Dation လို့ပြောတဲ့အကြောင်းအရာတော့ကျွန်တော်တို့ Multi Cooker လို့ကျွန်တော်ခေါ်ကြတာပေါ့နော်ဆိုတော့ဆွဲရမယ်သူစီမှာဘာတွေပါလဲကျွန်တော်အထဲကဟာတွေမကြည့်ခင်အပြင်မှာအပတ်လေထုံးစံတိုင်း6ဖက်ကြည့်အောင်နော် Okay ဆိုတော့ကျွန်တော်ဒီမှာ Neo brand ကြောင်းလေးကျွန်တော်စပြောပြတယ်ဆိုတော့ Neo ကကျွန်တော်တို့ဒီဈေးကွက်ထဲကိုတော့ Vietnam made အနေနဲ့ကျွန်တော်ဝင်လာခြင်းဖြစ်တယ်နောက်ပြီးတော့ဘယ်လိုရမလဲပို့လင်းလင်းပြောရရင်တော့တီးကိုအကောင်းလို့တော့ကျွန်တော်ပြောချင်တယ်ဒါပေမဲ့အဆင်ပြေတယ်ဘာလို့တော့ Vietnam made အနေနဲ့ဘာလို့ဝင်လာလဲဆိုတော့ Vietnam စာတွေပါတယ်နောက် Vietnam လို့ပဲမြင်နေချင်တာပေါ့နော်ဟိုဒါထုံးစံတိုင်းပဲကျွန်တော်အမြင်လေးပြောပြတာဒါပေမဲ့ပစ္စည်းအနေနဲ့တော့အဆင်ပြေတယ်ပြီးတော့ Randy လည်းပါတဲ့ခါကျတော့ကျွန်တော်ကိုယ်ပါအတွက်အဆင်ပြေပါလိမ့်မယ်ဆိုတော့ဆက်ပြီးကြည့်အောင်ဒါကကျွန်တော် brand ကြောင့်ပြောပြတာဒီခါလေးကျွန်တော်တီးတယ်မျှဝေပေးတာ Okay ဆိုတော့ Neo register လုပ်ထားတယ် local brand ပဲပြီးတော့ N243 ကသူ့ရဲ့ model number ဖြစ်ပါတယ်နော် Okay ဘာလဲဆိုလို့ရှိရင်သူကဒီမှာရေးတာဆိုလို့ stylish multi function suki pot ဆိုတော့ကျွန်တော်ကသူတစ်ဖြစ်သူ့ကိုသုံးသိချင်တာတော့ဒီ Dation တော်တော်များများတည်ရတဲ့အတိုင်းပဲကျွန်တော် hot pot တွေပါရေ suki တို့ပါလို့တဲ့ coca suki သုံးပုံစံမျိုးနော် suki hot pot တွေလုပ်တဲ့အခါမှာသုံးတာများပါတယ်ရေလုံးပြုတ်ပေါ့ပြောရမှာဆိုလို့ရှိရင်အဲဒီမှာပို့ပြီးအဆင်ပြေပါရေနောက်ပြီးတော့ new design VN technology နဲ့လုပ်ထားပါရေဆိုတော့ပြောချင်တာ VN technology နဲ့လုပ်ထားတယ်ဆိုတော့အားလေးပြောချင်တာ okay ဒီဘက်မှာ VN စာတွေအများကြီးထားတယ်အကြောင်လေးကတော်တော်လေးလှတယ်ပြီးတော့ဒီဘက်မှာရှိတဲ့ web ဝါအပြင်1300ဝက်ရှိတယ်သူ့ကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော် voltage ရှိအောင်ကျွန်တော်ဒီ220ဆိုတော့ညီမပြီးသုံးလို့ရတယ်ထွေတူးမရှိတော့ဘူးဆိုတော့ဆက်ပြီးတော့ကျွန်တော်တို့ဘာရှိတော့ဖောက်ကြည့်အောင် Okay ဆွဲမယ်ဆွဲနေယူလိုက်မယ်သူကတော်တော်များများအပြင်တော့ဟိုကျွန်တော် Dation တွေကအစုံပဲလာတယ်ဈေးကွက်ထဲမှာကျွန်တော်တချို့ဆိုလို့ရှိရင်သမင်းမှာချက်လို့ရတာမျိုးလည်းရှိတယ်။နောက်တရုတ်ရှိတယ်တရုတ်ကောင်းနောက် Vietnam စသဖြင့်ထွက်လာကြတယ်အများကြီးရှိတယ်။ဆိုတော့လောလောဆယ်ကျွန်တော်ပြောပြနေရတာတော့မျိုးပေါ့နော်။ Okay ဖွင့်လိုက်ပြီ။ဆိုတော့ကျွန်တော်ဒီမှာကြိုးတွေ့ပါတယ်။ပြီးတော့ဆွဲထုတ်မြောက်ခေါ်ယူပဲဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်လုပ်နေကြတိုင်းဆိုလို့ရှိရင်တော့ကျွန်တော်ကမှောက်ချလိုက်ပါတယ်။ကျွန်တော်ဒီလိုမှောက်လိုက်တယ်ကျွန်တော်ထောင်းတယ်။ Okayဟုတ်ပြီအစိမ်းလေးရောင်းနေလင်းနေရပဲလာပါ့ဟုတ်ပြီဟုတ်ဒါပဲဒီလိုလည်းဘာမှမပါတော့ဘူးဆိုတော့ကျွန်တော်ခဏဖိတ်ကြည့်တော့ဒီထဲမှာဘာတွေထပ်ပါသေးလဲသူ့ရဲ့လုပ်ဆိုင်ပုံလေးကျွန်တော်ချက်ကြည့်အောင်နော်โอเคဆိုတော့ဆက်ကြည့်အောင်ကျွန်တော်သူကတော့ပုံမှန်အဖြစ်ဒီကျွန်တော်တို့ hot pot တွေထုံးစံနိုင်မယ်မှန်ဖုံးသုံးထားပေးပါတယ်အစင်ကျွန်တော်အရောင်လေးဖြစ်တာအရောင်အရန်တခြား brand တွေမှာမရှိတဲ့အရောင်လေးအရန်လင်းမျိုးအရန် cute ဖြစ်တယ်နော်ကျွန်တော်အရှင်မရဲ့အဆင်ပြေမယ်မှန်ဖုံးထူထူသုံးထားပါတယ်catalog ထဲမှာလည်းကျွန်တော်တို့ဒီအင်္ဂလိပ်လိုရေးထားရယ်ပြီးတော့ကျွန်တော် caution တွေပေါ့နော်ဘာလို့မလုပ်နဲ့ဒါဒီလိုလုပ်ဆိုတဲ့ဟာမျိုးလေးပါတယ်ဆိုတော့ကျွန်တော်ဒီday warning လေးတွေတော့ကျွန်တော်ဘာလို့မလုပ်ပါနဲ့ဆိုတဲ့အကြောင်းလေးတော့ကျွန်တော်ဟို how to use video မှာတခြားလေးပြောပြပါမယ်နော် okay ဆိုတော့တက်ပြီးတော့ကျွန်တော်ဆုံးမယ်ဟုတ်ပြီဆက်ဟုတ်ပြီဒါ Dation ရဲ့သဘောတရားအရ Dation ပေါ့ထုတ်စေလို့ရတယ်သူ Nancy ကုတ်တင်သုံးထားတယ်အရင်ထူထဲလေးလားဆိုတော့ကျွန်တော်1ကုတ်တင်ပဲသုံးထားတာဖြစ်တယ်ဟိုနောက်ပြီး Dation နဲ့ထုံးစံနိုင်မယ် Dation ကဒီကျွန်တော်ဇောက်ကနည်းနည်းလေးဒီမှာ flat မဟုတ်ပဲねနည်းထဲကိုမောက်တယ်နော်ဒီလိုနည်းနည်းမောက်တယ်ဒါတော့ကျွန်တော်ပြုတ်ဦးတွေထုံးစံတယ်သူကဘာလို့ဆိုတော့ထဲမှာ coin နဲ့ဟိုဒီ coin ရဲ့အပူရအောင်လို့သူနည်းနည်းလေးကော့ရတာရှိတယ်ဆိုတော့ဒီ Dation မှာတော်တော်များများကျွန်တော်မေးကြရရှိတယ်Dation အနေနဲ့ကျွန်တော်တို့ဒီဘာလုပ်လို့ရလဲဒီလို hot pot area ဟိုစီနဲ့ကြော်ကျင်သေးတယ်ချိုးတော်တော်များများဆိုတော့ဒီ Neo ကတော့ကျွန်တော်တို့ဒီစီနေပြီးကြော်တဲ့ဟာလေးလည်းအဆင်ပြေတယ်ပေါ့နော်လောလောဆယ်မှာတော့ကျွန်တော်ဒီ camera လည်းပြောထားတယ်ကျွန်တော်တို့ချက် runner တဲ့ချိန်မှာတော့အဆင်ပြေတယ်ဆိုတော့ဒါလေးလည်းကျွန်တော်ပြောချင်တယ်စီနေပြီးကြော်တာဖြစ်ဖြစ်ကျွန်တော်တို့စီပပလေးနဲ့ကြော်တာဖြစ်ဖြစ်ဒါပေမဲ့စီပပလေးဆိုရင်တော့ဘာဖြစ်လဲ pan fry ရတယ်လို့တော့လေနည်းနည်းလေးမောင်းနေတဲ့အနေထားလေးရှိတာဘေးလီရေစီလေးကကြောက်အောင်မယ်ဆိုတော့ဒီဘောလေးတော့ဖြစ်တတ်တယ်ပေါ့နော်ဒါတော့ကျွန်တော်ချင်းချင်းပြီးသုံးပါသူသဖြင့်ဒီ oil ထွက်တာတော့ hot pot တွေတော့ကိုထွက်တယ်နောက်မို့စီများများနဲ့ကျွန်တော်ဟင်းချက်မယ်ဆိုတော့အကိုကြီးမလည်းအဆင်ပြေနိုင်ပါတယ်ဒါတော့ကျွန်တော်လိုသုံးဖို့အတွက်ပြောတာတချို့မရတဲ့ဟာလည်းမရတာရှိပါတယ်ဆိုတော့ဒါလေးကကျွန်တော်ဒီ
ဒေရှင်နေနဲ့ပတ်သက်ပြီးကျွန်တော်ပြောထားတဲ့ဗီဒီယိုလေးမှာအစားဆုံးကျွန်တော်ပြောပြရဖြစ်နေမှာပါเนาะ okay ဆိုတော့ဒါလေးဆက်ပြောအောင်သူရဲ့ O ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာနော်ဒါလေး Y ဆိုရှိမယ်ပြီးတော့သုံးထားတဲ့ကျွန်တော်ရှိမှာ door shot close မီလင်းမယ်ဒါလေးရှိပါတယ်ဆိုတော့ဒီမှာကျတော့ကျွန်တော်တို့ဒီထုံးစံတိုင်းမှာ auto cut off စနစ်တွေပါတယ်ဆိုတော့အမြဲတမ်းပူကျင်တော့အဆုံးထားတာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်နည်းနည်းလေးအလယ်မှာထားမယ်ဆိုနည်းနည်းလေးပူမယ်ပြန်ပြီးတော့အေးသွားမယ်ပြီးတော့ auto cut off စနစ်တွေတုံးနေပါလိမ့်မယ် okay ဆိုတော့ဆက်ကြည့်ရအောင်ဒီဘက်မှာ plug ထိုးမဲ့နေရပါသူခေါင်း plug ပါတယ်ကျွန်တော်ဒီ urea ခေါင်းပုံစံမျိုးပြန်တုံးထားပါတယ်ဆိုတော့လွယ်လွယ်ကူလေးပြင်မှာဝယ်လို့ရပါတယ် okay ထပ်ပြီးကြည့်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်1300 watt ဒါတော့ပြောပြီးသားတုံးထားတဲ့ခေါ်သားတော့ဒီကျွန်တော်အပူခံနိုင်တဲ့ဒီဘေးနာတန်ပါအောင်မှဘေးနာကော်နဲ့ပြန်ပတ်တာပါဒီကော်သားကလည်းပဲကျွန်တော်ဒီအပူခံနိုင်တဲ့heater proof လို့ကျွန်တော်ခေါ်တယ် thermo proof ဖြစ်တဲ့ဟာလေးကိုတုံးထားတာဖြစ်တယ်ဆိုတော့ဘာဖြစ်လွယ်ကူနဲ့ကျွန်တော်အဆင်ပြေသွားတုံးလို့ရပါတယ်ဆိုတော့ဒါတော့ဒီမှာပါတဲ့ဟာတော်တော်များများကျွန်တော်ပြပြတာဖြစ်တယ်ဆိုတော့ထပ်ပြီးတော့ဒီကောင်းကိုဘယ်လိုတုံးရလဲပြီးတော့ဆောင်းရင်ရှောင်းရင်စသဖြင့်ကျွန်တော်သိရတဲ့ဒါလေးကိုလည်းဒီ how to use video မှာကျွန်တော်ထပ်ပြီးတော့ပြောပြပါအောင်မယ်ဆိုတော့ဒါလေးကတော့ကျွန်တော်အခုဒီနေ့လုပ်ပေးခဲ့တာNeo Design ပါ Okay ဆိုတော့ဒီနေ့ပြောပြခဲ့တဲ့ Neo Design မာဒီကိုကဒီ hotpot အိုးလေးကကျွန်တော်ကိုရီမာတွေကိုပြောပြခဲ့တာအဆင်ပြေမယ်လို့ယုံကြည်ပါတယ်ဆိုတော့နောက်ဗီဒီယိုမှာလည်းကျွန်တော်ဘယ်လိုမျိုးသုံးရမလဲဆိုတာဟာလေးလည်းဆောင်းရအောင်လေးဒီချာလေးတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကိုချားငယ်နေသိအောင်လည်းကျွန်တော် like and share လုပ်ပေးဖို့မေ့ပါနဲ့တရားစောပြီးကြိုကြည့်နေဆိုလို့ရှိရင်ကျွန်တော် YouTube channel ဖြစ်တဲ့ Showy Vlog မြန်မာ channel ကို subscribe လုပ်တာလုံးဝမမေ့ပါနဲ့နောက်တော့ကျွန်တော်တွေ့ပါShowy Vlog မြန်မာ